အန်ယူဂျီပီဒီအက်ကဖွင့်တဲ့ကြောင်းတွေမှာတက်ရမလားအစိုးရကြောင်းတွေမှာတက်ရမလားတွေးဟဖြစ်နေကြတယ်ပေါ့ဟုတ်လားကြောင်းတက်တယ်ဆိုတာမိမိတက်တဲ့ကြောင်းပြီးသွားလို့ရှိရင်ဆက်လက်ထိတွေ့ဆက်ဆံရမယ်လူမှုပတ်ဝန်းကျင်အလုပ်အကိုင်းရုံးဌာနဆိုင်ရာတွေအတွက်လေ့ကျင့်သင်ကြားခြင်းလို့ခေါ်တယ်အခုဆိုရင်နိုင်ငံတော်ကဖွင့်လှစ်တဲ့ကြောင်းတွေမှာကြောင်းသူကြောင်းသားတွေပညာသင်ကြားနေပြီဟာဒီကလေးတွေကကြောင်းပြီးသွားလို့ရှိရင်လက်မှတ်တွေရကြမယ်အဲဒီလက်မှတ်တွေနဲ့နော်အောင်လက်မှတ်တွေနဲ့နိုင်ငံကတက္ကသိုလ်တွေမှာတက်မလားအလုပ်ကိုင်းတွေသွားမလားကုမ္ပဏီတွေသွားမလားရုံးဌာနဆိုင်ရာတွေအစိုးရရုံးတွေမှာအလုပ်လုပ်မလားထားပါတော့ဗျာခင်ဗျားတို့ကတော်လန်ရေးပေါ့ဗျာခင်ဗျားတို့ပြောသလိုအစိုးရနဲ့မပတ်သက်ခြင်းဘူးမပတ်သက်ခြင်းတော့မှရတယ်မိမိအောင်ထားတဲ့အောင်လက်မှတ်ကိုတရားဝင်ဘာသာပြန်လိုက်တရားဝင်ဘာသာပြန်ပြီးတော့လို့ရှိရင် Ministry of Foreign Affairs လို့ခေါ်တယ်နိုင်ငံရေးဝန်ကြီးဥမာတုံးသွားထုတ်လိုက်ထုတ်ပြီးနိုင်ငံကအကြောင်းနဲ့နိုင်ငံကတက္ကသိုလ်တွေကြိုက်တဲ့တက္ကသိုလ်မှာကြောင်းဆက်တက်ပြီးတော့ကြိုက်တဲ့နိုင်ငံမှာအလုပ်လုပ်လို့ရတယ်ကြိုက်တဲ့နိုင်ငံမှာဘဝကိုရှင်သန်လို့ရတယ်ဟုတ်လားကြောင်းတက်တယ်ဆိုတာမိမိဘဝအတွက်မိမိတက်နေတာဆိုတာသိဖို့လိုတယ်ထားပါတော့ခင်ဗျားတို့က energy pdf ကဖွင့်တဲ့ကြောင်းတွေမှာတက်မယ်ဟုတ်ပြီ energy pdf ကဖွင့်တဲ့ကြောင်းတွေမှာတက်ပြီးသွားတဲ့ခါကြလို့ရှိရင်ကြောင်းပြီးသွားလို့မိမိရှင်သန်မယ်ဘဝရက်ဒီရေးမှာဘယ်တက္ကသိုလ်ဘာမှဟုတ်လား energy ကခင်ဗျားတို့ကိုဖွင့်ထားပေးနိုင်တယ်အလုပ်ကံဘယ်လိုပေးနိုင်တယ်ဘာမှမပေးနိုင်ဘူးเนาะအန်ယူဂျီကလောလောလတ်လတ်ခင်ဗျားတို့ကိုပေးနိုင်တဲ့အလုပ်ဆိုလို့လစားတပြားမှမရတဲ့တောင်းစားတဲ့ PDF ဘဝကိုရောက်မယ်ဒါမှမဟုတ်လို့ရှိရင်လည်းသူတို့စီမှာကျထောက်ဖို့ဆိုရှိသေးတယ်ထောက်ဖို့ဆိုတာဘာလဲဆိုရှင်ဒါဘယ်လိုကောင်းလဲခွက်ခေါက်ပြီးတောင်းရတဲ့ထောက်ဖို့စက်သားဖြစ်မယ်အဲ့တော့ခွက်ခေါက်တောင်းရတဲ့ထောက်ဖို့အလုပ်နဲ့เนาะလစားတပြားမှမရတဲ့ PDF သတောင်းစားဘဝအဲ့နောက်ခုပဲခင်ဗျားတို့မှာသူအလုပ်ပေးနိုင်တယ်ဟုတ်ပြီဒါထက်မှခင်ဗျားတို့ကအန်ယူဂျီ PDF ရဲ့ဒါပေးထားတဲ့အောင်လက်မှတ်ကြီးကိုယူမယ်ယူပြီးတော့ဟိုအလုပ်တွေပါသွားရှောက်မယ်ဆိုလို့ရှိရင်လည်း6ပေါက်ထဲရောက်မှာအချုပ်ထဲကိုရောက်မှာအဲ့တော့စဉ်းစားကြည့်ဘာလို့ဘာမှခင်ဗျားတို့မှာတက်လမ်းမရှိတဲ့ NUG PDF ကဖွင့်တဲ့ကြောင်းကိုတက်မလားအစိုးရကဖွင့်လင့်ထားတဲ့ကြောင်းကိုတက်မလားဆိုတာမိမိပါတာမိမိဆုံးဖြတ်တင်တယ်နော်ကြောင်းတက်တယ်ဆိုတာမိမိဘဝတည်းမိမိတက်နေရတာဘယ်အာဏာပိုင်ကိုမှခင်ဗျားတို့အားပေးနေတာမဟုတ်ဘူးဘယ်အာဏာရှင်ကိုမှအားပေးနေတာမဟုတ်ဘူးဆိုတော့နားလည်ဖို့လိုတယ်နော်